ယခုပြသနေသောအစီအစဉ်ကို Dabo Korean Skin Care and Cosmetics မှ Main Sponsor အဖြစ်အဓိကကူညီပံ့ပိုးပေးထားပါတယ OK အားလုံးပဲမင်္ဂလာပါဗျ။အားလုံးပဲမင်္ဂလာပါကျွန်မ Jasmine ပါ။ကျွန်တော်တို့ဒီလိုဆိုပါကျွန်တော်တို့ရဲ့ငယ်ဘဝများစီတို့ဆိုတဲ့အစီအစဉ်လေးတင်ဆက်ဖို့အတွက်အချိန်ကြောက်လို့လာပါခင်ဗျာ။ကျွန်တော်တို့ရဲ့အစီအစဉ်လေးကိုတစ်ပတ်တစ်လမ်းနဲ့ကူညီပေးနေတဲ့ Dabo Cosmetic ရဲ့ Facebook Page ကနေကြည့်ရှုနိုင်သလို online TV ရဲ့ YouTube Channel ကနေလည်းကြည့်ရှုရပါခင်ဗျာ။ကျွန်တော်တို့ရဲ့ငယ်ဘဝများစီတို့ဆိုတဲ့ program လေးရဲ့ရွေးချက်ကတော့1980-1990ဝန်းကျင်လောက်ကအမတ်တရားလေးပြီးတော့ရှင်ပျော်ရွှင်တဲ့အကောင်းတဲ့ဂိမ်းတွေကိုပြန်လည်တင်ဆက်ပေးတဲ့အစီအစဉ်လေးပဲဖြစ်ပါတယ်ခင်ဗျာ။ပြီးတော့ကျွန်တော်တို့ရဲ့အစီအစဉ်လေးမှာဆိုလို့ရှင်လည်းကျွန်တော်တို့ขอท้าได้อุทุเอเตรတော့อนุญาตရှင်เนี่ยแหละရှိပါခင်ဗျာဒီနေ့ขอท้าได้อนุญาตเนี่ยหยอกရှိပါခင်ဗျာမထက်မင်္ဂလာပါကိုတိုင်မင်္ဂလာပါအမင်္ဂလာပါအားညောမင်္ဂလာပါဆက်မင်္ဂလာပါမင်္ဂလာပါညီလေးမင်္ဂလာပါဝင်ပါကြာအဝင်ရောဆက်ကောဒီနေ့ပြောရမယ်ဆိုလို့ရှင်ဒီနေ့ကိုသိန်းတို့ရဲ့ program လေးကကြတော့ငယ်ဘဝအမတ်တရားတွေကိုဖြစ်စေမယ်အမတ်တရားလေးကိုပြန်ပြီးတော့ပြောရဲပါလေးရှိမယ်ပြီးသွားလို့ရှင်ငယ်ငယ်တော့ကိုသိန်းတို့စော့ဘူးတဲ့ဂိမ်းလေးရှိတယ်အဲ့ဆိုဝိရဂိမ်းလေးတွေကိုသူ့အတိုင်းလေးဖြစ်ချင်းဖြစ်မယ်ဒါမှမဟုတ်နည်းနည်းလေးပြုပြင်ပြောင်းလဲပြီးတော့ကွန်ထားတဲ့အရာလေးလည်းရှင်းချင်တာပေါ့နော်။ Okay ဒါကတော့ Jasmine ။ဒါကိုသိန်းကိုဒီ program တစ်ချောင်းလုံးကူညီပေးနေတဲ့ကိုသိန်းရဲ့ host partner ပါ။ partner host partner host Okay ပါ။အဲ့တော့ကိုသိန်းကပထမဆုံးဘာလို့ဆီချင်တာလဲဆိုတော့ဝင်းရောက်ထက်ကောဘာလို့မှမလဲဆိုတော့ဝင်းတို့ထက်တို့နဲ့ဒီ program လေးမှာအတူတူကစားဖို့အတွက်ကြောက်ချင်းစီမကစားခိုင်းတော့ဝင်းကဝင်းနဲ့တူတူတွဲဆော့ပေးမယ် Orient နဲ့ရထက်ကလည်းချမ်းတဲ့တူတူတွဲဆော့ပြီးတော့ထက်ကိုကြီးပေးနိုင်မဲ့ဂိမ်းတွေကိုနိုင်အောင်ကစားပေးနိုင်မဲ့ Orient နှစ်ယောက်စီနှစ်ယောက်စီနှစ်ယောက်စီတစ်ယောက်တစ်ယောက်နှစ်ယောက်စီဟုတ်တယ်တစ်ဖက်ကိုနှစ်ယောက်စီအဲ့မှာတင်းဖြစ်သွားမှာပေါ့တော့တစ်ဖက်ဖြစ်သွားမှာတော့တစ်ဖက်ကိုမှကိုသိန်းကနှစ်ဖက်ကိုဂိမ်းတွေရှင်းနိုင်ခိုင်းမှာဂိမ်းတွေကတော့အများကြီးပဲအဲ့ဒီဟာကိုမှအာနိုင်နိုင်လို့အမှတ်တွေအမှတ်တွေပေးသွားပြီးတော့နောက်ဆုံးအမှတ်များတဲ့အဖွဲ့ကအနိုင်ရမယ်လမ်းတွေတော့စုရှိသလိုရှုံးတဲ့လူတွေပြစ်တန်ရှိရဲအားဆိုလို့ရှိရင် ready လားရီဗယ်လေးโอเค ready ရမှာပဲလေနော်အဲ့ဒါရှာခိုင်းရတော့နော်အဲ့ဒါရှာလိုက်ရပါပြီကောင်းမလေးတယောက်တွေ့ပြီ Hello ဟဲ့လေးဟိုဒီထဲမှာဂိမ်းအစီအစဉ်ရိုက်နေလို့အဲ့ဒါအကိုရဲ့နောက်ဘတ်ထက်တက်ထုံးလာပါတယ်ဆိုတော့အကိုနဲ့တူတူခဏလောက်ဂိမ်းတူတူလိုက်ဆော့ပြီးလို့ရမလားခဏပဲရပါရှင်။ရပြီတွေ့လား။ Okay ။လာညီမလေးလာ။ Hello ။အဘီဝေါ်လာလား။မရောက်သေးလား။ဟိုဟာကိုတို့ခဏလောက်အချိန်ပေးလို့ရမှာ။ Fine Mala of Complex Formula အတွင်းထွက်လို့ထားတယ်။ Speed Whitening EX ကအသားရေကိုဖြူဝင်စေတဲ့အကျိုးအာဏိသင်၅မျိုးကိုရရှိစေနိုင်ပါတယ်။အသားရေကိုဖြူဝင်စေတဲ့အဓိကအကျဆုံးမျိုးဝတ်ချက် Double Speed Whitening EX ကိန်းဆော့ကျင်တော့တယောက်လောက်ဘလူဆော့မလဲလာရပြီတယောက်ခဏလောက်ကိန်းဆော့ပြီနော်ဒါအတွက်ရပြီပြေးပါရပြီ Hello မောင်လေးတငယ်ချင်းနေလားဟိုအမနဲ့လေဂိမ်းအစီအစဉ်လေးဒီမှာရိုက်နေတာလေးလေအတူတူလိုက်ဆော့ပေးလို့ရရနော် Okay အဲ့ဆိုအမတို့တော့ရတက်ဖွဲ့ပြီးရင်တိုင်ရွန်နဲ့နောက်နှစ်ယောက်ကတက်ဖွဲ့အဲ့လိုမျိုးပြန်ကြမှာတခြားဆော့မလား Okay fight ya let's go Hello ya ဒါအဝင်းအခုညီတောင်းလာတယ်နဲ့ဟုတ်တယ်အခုညီတောင်းလာ Yes chair for you get it အဲ့တော့ဒီစောရောတော့ဒီအလေကအတန်းရောက်ကိုတော့ပြောပြရအောင်ခေါင်းကဒီညီမလေးနှစ်ယောက်နဲ့ညီလေးနှစ်ယောက်ပြောချင်တာအခုချိန်ကစပြီးတော့ညီမလေးနှစ်ယောက်ကတိုင်ရုံးရဲ့တင်းဖြစ်သွားပြီဘောကထဲတော့တင်းဖြစ်သွားပြီဒီနေ့တနေ့လုံးစောစင်းကဂိမ်းနေကုန်တော့အဖွဲလိုက်ရှင်တရားမဲ့ဂိမ်းနေဆိုတော့ကို့အဖွဲအနိုင်ရဖို့အတွက်ကို့အဖွဲအမှတ်များများရဖို့အတွက်ကိုကို့လူ
အားသုံးကိုဆိုင်နဲ့ကစားပြရမှာပေါ့နော်အဲပရမောသုံးခင်ကတော့ပေါ့ပါလိပဲရဆော့မယ်ဘာဆော့ရမလဲဆိုတော့အပေါ်မှာရေရောက်ကပါနော်ရေရောက်ကပါရှိတယ်အဲရေရောက်ကပါမှာကိုသိန်းဒီစတီကာတွေကိုပေါ့မှာငါးခန်းရှိတယ်အေးအဲရေရောက်ကပါရေရောက်ကပါလားဟုတ်ရေရောက်ဝင်လို့ရမလဲဒါပေမဲ့အဲပေါင်ဝင်ခြင်းမှာတတ်မှတ်ထားတဲ့ area တွေမှာဒီစတီကာတွေကိုသိန်းကတ်ထားတယ်ကိုသိန်းကတ်ထားတယ်စတီကာအများဆုံးရအောင်ရှာနိုင်တဲ့အခွဲကဘယ်နှမိနစ်တွင်လဲအချိန်9မိနစ်ပေးထားမယ်6ရောက်ကွာ6ရောက်ကြိုက်တဲ့လောက်ရှာအချိန်9မိနစ်ပေးတာကြည့်နော်ဒီစေကတတ်မှတ်ထားတဲ့အချိန်ပြည့်သွားလို့ရှိရင်အများဆုံးရှာနိုင်တဲ့အခွဲကနိုင်မယ်နော်အချိန်ပြည့်သွားပြီဆိုလာပြောမယ် 1 2 3 go ကျမအကျန်းပတ်ကျမအသေးသေးလိုက်ရောက်ပါလား可以啊，你蛮不信的。嗯，啊，钱也低歪，嗯，然后钱低歪说，进不进来抓你？喂，喂，不进抓你？没办法抓掉，不行。啊，酷呗。Find Mala of Complex Formula အတွင်းနဲ့ထပ်လို့ထားတယ် Speed Widening EX ကအသားရေကိုဖြူဝင်စေတဲ့အကျိုးအနိုင်တဲ့ငါးမျိုးကိုရရှိစေနိုင်ပါတယ်အသားရေကိုဖြူဝင်စေတဲ့အဓိကအကျဆုံးမျိုးဝတ်ချက် Double Speed Widening EXချန်ပေးရတာအဲ့တော့တို့ရှာဘူးတဲ့ရှိအောင်ဆိုပြီးတော့လေအော်သူ့ရဲ့မလဲတော့အဲ့တော့စတိတ်ကားကိုတင်း6ခုကတ်ထားတယ်ဟုတ်တယ်ရေဂျင်တင်းက စတိတ်ကား6ခုကတ်ထားတယ်ချက်ကချက်တို့အဖွဲ့အားလုံးပေါင်း5ခုရှာနိုင်တယ်ဆိုတော့ဒါတော့အပြတ်တော့ဒီခုချင်းပဲရှာတာဒါလေးတော့တစ်ခုကန်ကောင်းလို့တွေ့တာဒါလေးတော့ကန်ကောင်းလေးရအဲ့တော့ပရမောသုံးဂိမ်းမှာတော့ချက်တို့အဖွဲ့အားနေအနိုင်ရသွားတာဖြစ်တော့ချက်တို့အတမှတ်ပေါ့တေးတယ်ဒီဘက်ကဖဲ Congratulations Congratulations ကိုဒီခုမှမရှာဘူးတမှတ်ရလေတမှတ်ရတာတနေ့ပဲဝဲဝဲတော့တမှတ်ပေါ့ဒီဘက်ကဖဲပရမပွဲတော့ပြီးသွားပြီဒုတိယပွဲဆက်သွားလိုက်ဒုတိယပွဲပါတယ်တွတ်လေးပဲသွားလိုက်အောက်ကကစားစရာစတစ်ကာကတ်ထားတဲ့ဆက်တစ်လုံးမှာကိုသိန်းတို့ဒီ program ကို sponsor ပေးရတဲ့ Davo Cosmetics တွေ product 4ခုထည့်ထားတယ်အဲ့ဒီဆက်မှာရှိတဲ့ product ကိုကိုသိန်းတို့ငငယ်ရောလိုမျိုးလေအကျွေးစီးထည့်ပြီးအကျွေးစီးနဲ့အဲ့လိုပြုတ်ကြောင်းတွန်းချအဲ့ဒီအောက်တစ်ထည့်မှာရှိတယ်အဲ့တော့အဲ့ product တုံးဆွသွားလိုပဲ product 4ခုမှာအများဆုံးရအောင်ကြအောင်ချနိုင်တဲ့အခွဲကနိုင်ရရှိမှာဖြစ်ပါတယ်ဒီ program မှာ selling ကဂိမ်းတွေအားလုံးက no roof အဲ့ဒါ ready ဆိုရင်အောင်ဆင်းမယ်Okay, let's go. Go. Go when it go. Yeah, you la. Let's go. Then go once again, yeah. Ah. Then again. Come on, let's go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 . Okay. Okay. No, not funny, kid. That's it, so.要弄点什么去了？啊，不会多少？啊，要干嘛呢？干？干嘛呀？你三百多弄完钱了哇？切，我这边呢？来，切。你呢？妈妈。妈妈洗的，爸爸。
投篮，你们喊了也快了，你别别下来，干脆。你干什么？哈哈哈哈哈！快点，你关门了。你看，东，他都刚下楼梯了。怎么弄不下来了？东，看了。嗯，啊，我漏了收你一下。漏了啦。啊？还得哩？冇好，冇好。啊呜！没好，还得，没好耶！哎，可可是耶，你嘛哩，你嘛哩，我还没到，哎，这块阿妈是八万。哎，不亏嘛，喏，那我奶奶不亏啊，谁不亏的？喏，几百块啊，没太难呀。太不能亏啊！东湖了，我亏啊，地阳木，地阳木。地阳木人哦，过来，哎呀，我过来，你等一下嘛。啊，礼物礼物不来了，你把牛肉做来再比的。哈哈哈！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 啊，这这样苗给力啊！就出来给你吧，然后超样嘛，都要都要的，都要的出没，出比完了钱，卖拿到牙签的，会个拿牙签嘛，对吧？那没做啥的呀，阿斌。阿斌。老表。老表。哎哈，你们讲路呗啊？喏。你们讲路。你们讲我。听大家吗？别孤单呢。微信，哈哈哈哈哈哈！我们那边，阿东不开这种。哦，要过来，要过来，这个呢，买单呢。Find Mala of Complex Formula အသွင်နဲ့ထပ်လို့ထားတဲ့ Speed Widening EX ကအသားရေကိုဖြူဝင်စေတဲ့အကျိုးအာဏိသင်၅မျိုးကိုရရှိစေနိုင်ပါတယ်။အသားရေကိုဖြူဝင်စေမဲ့အထက်အကျဆုံးမျိုးဝတ်ချက် Double Speed Widening EX那那阿妈来玩。都买单的，都买单的，都买单的。对呀。老板，呀。啥的也不会不要嘛，我得得理你。哎。要多少？要多少？啊。好嘞，好嘞。那个都要吧，阿孔利息。阿孔利。阿孔利。啊，超出瓜，超出，超出。对呗。所以我也不能说。这姑娘给送没了你？你看嘞，就就没没了你。这姑娘给送没了？啊！我来，我来这里。OK， 阿叔先喏。阿叔，我给你拿来，那是动物园的，也是阿叔的。慢点。慢点，阿拉阿妈在玩玩，那个中来吧。阿叔，老太给力啊！把这些说，我再来上个。你看嘞，就就没阿叔的。你姑娘给，你姑娘给阿叔包八百。阿姑，那嘛，你那嘛乱的，暴露你些。哎，暴露你嘛，古天路说话里面，谁家的跟他的暴露你些？啊，那你阿婆嘞嘛？ကစားမဲ့လူတယောက်ကိုရွေးပါတယောက်ရွေးပြီးတော့10မိနစ်အတွင်းမှာအဲ့ဘောလုံးစေကကထားတဲ့ဘောလုံးအများဆုံးရအောင်ယူနိုင်တဲ့အဖွဲအားနိုင်ရမယ်ဘယ်သူရင်ဆော့မလဲကျွန်တော်ရင်ဆော့လိုက်မှာပူဇာတဲ့နဲ့ဆွဲလိုက်ဟာပူဇာတဲ့နဲ့ဆွဲတစ်ခေါက်ပဲဆွဲမယ်တစ်ခေါက်ပဲတစ်ခေါက်ပဲလားတစ်ခေါက်ပဲနော် okay ဟုတ်ပါဦးပူဇာတဲ့နဲ့ပူဇာတဲ့ကိုကြာကြာကိုလို့နိုင်ဒီဘက်အားလုံးတတော်ရရင်ခါရတတထုံးရမနိုင်ဘာစိတ်ရစားရလဲမနားလေးကိုသိအချိန်မှတ်ပေးမယ်玩干米来别啊！玩干米都要压。奶奶来嘞！哎，谁嘞？谁嘞？慢下来，打开来。明天明天喽，所有都奶奶我喏。好的。啊，不然明天来就先去别了喏。OK。这边我们这边嘞，这边都来了。这边，回来了，上来 ，ready， one two three go。好。
ကျောင်းလာပါကျောင်းလာပါအာခေးလေးဦးကစားပြီးရတဲ့အချိန်မှာဆက်တော့ဆက်တော့ဘုရားလေးမှတ်ရရှိသေးပြီးတော့တိုင်တော့ခေးလေးဦးကစားပြီးရတဲ့အချိန်မှာဆက်တော့ဆက်တော့ဘုရားလေးမှတ်ရရှိသေးပြီးတော့တိုင်တော့ခေးလေးဦးကစားပြီးရတဲ့အချိန်မှာဆက်တော့ဆက်တော့ဘုရားလေးမှတ်ရရှိသေးပြီးတော့တိုင်တော့ခေးလေးဦးကစားပြီးရတဲ့အချိန်မှာဆက်တော့ဆက်တော့ဘုရားလေးမှတ်ရရှိသေးပြီးတော့တိုင်တော့ခေးလေးဦးကစားပြီးရတဲ့အချ
哦。你咩鬼？咩咩鬼？份啊咩？果汁豆，果汁粉果汁豆。喂你啦，哇！啊，硬个你真系硬卡咪。哈哈哈哈哈！没有嘛，没有嘛。啊，有啊，有，困难慢的。我慢的。哎。我慢的。ที่อังกฤษมาให้ที่อังกฤษมาให้เนี่ยสั่งเชื่อมันเพียร์ยังสงวนผมอยากเห็นมาเหรอที่เพื่อนอ่ะงาสดมันผมอยากบอกงาสดมันยามีเหรอที่เพื่อนอ่ะเหรอในยาจะมาอย่างไรแล้วที่เพื่อนอ่ะเลยท่านได้งาไว้มีอะไรในนี้ Formula of Complex Formula อันนี้ทั้งหมดใช่ Speed Widening EX ก็อันนี้ก็พิวันสิ่งนี้ตัวอันนี้เป็นงาเมียวโบยาชิสินในมาเลยอันนี้ก็พิวันสิ่งนี้ที่ก็อาจจะเป็นมีวัตถุ Double Speed Widening EXไอ้ยาปอมาไอ้ยาคลีสีด้วยปะไอ้ยาคลีสติกาบายยาในยาฉีไอ้ยาปอต้องยาจะมีติกาบายยากบเพียวเพียวในหลวงในยาโอเค我们的嘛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 
ပတ်စတစ်ကောင်ကြီးကောက်ကောင်မတန်ဘူးလားဒါပြဒါရရပါလေဟာဒါနိုင်နေဖွဲ့ဟာနိုင်နေဖွဲ့ဟာနိုင်နေဖွဲ့ဟာမရှုံးနေဖွဲ့တယ်ဟာဟိုမဲ့တော့ဒီမှာမဲ့တိတ်တုံးလိုက်ရှိရဲ့ရဲလာတရဲရထားရဲ့တရဲရဲ့တိတ်တသားရဲ့ဟာဟာအဲ့ဒါဒီဘက်ဖွဲ့ဟာနိုင်နေဖွဲ့ဟာဒီဘက်ဖွဲ့ဟာမင်းနေခါနော်ဒီဘက်ကိုတို့တွေ့ရတယ်ဟာတိတ်တကူယူပြီလား ပါလေစိတ်တရားဆိုင်ပါဒီတော့ရလုံးဝင်ရမှာပေါ့တော့လုံးဝင်ရပါပေါ့ပေါ်ရမှာရှိတယ်ကျွန်တော်အခုဆိုလို့ရှိရင်တော့ရှေ့ဂိမ်းနေမှာကျွန်တော်တို့အမအပြတ်အသက်နဲ့ကျွန်တော်တို့ကအနာရရှိသွားဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်ဒီစိတ်တရားဆိုင်နေဝင်ခွင့်ရတာပေါ့နော်ဟေးအခုကျွန်တော်အဲ့ထဲဝင်ကြည့်ကြမလား ဒီလိုပုံနဲ့ဒီလိုကြီးတော်ရုပ်တည်လန့်သွားတယ်ဆိုရင်ဒါအမှန်တမ်းအဲမှာပြောပြရကောင်းမယ်လို့ပြောလင့်တယ်မပြောပြမကောင်းဘူးကြောက်ရကောင်းလားငငယ်တော့ငငယ်တော့တော်မှုတိုင်းတဲ့အိမ်တို့တဲ့ရထားတို့နဲ့ဆိုရင်ဒီဟာနဲ့ ဘလောက်ကွာကွာဟမ်းမရှိအောင်ငငယ်တော့ဆော့တယ်တဲရင်တို့ဘာလို့လူကြီးလူဝအယုတ်တင်နေလောက်တာလေဒါတကယ်မှတကယ်လူတွေတေးဥဆောင်သားဆိုခါကြတော့တို့ကပြောမရဆိုမရလေမလားရောင်မြို့ဓာတ်ပိုင်မလားဟုတ်လားအဲ့တော့ရှေ့မှာကျွေးရအောင်ကျွေးတော့သူပြန်နောက်ဆက်ပါတော့ဗျာတကယ်ပါအဲ့မှာညှင်းညှက်ပိတ်တွေပါပဲအကုန်လုံးပြောဝင်ရောက်ကောင်းပါလေဟုတ်ကဲ့ခလေးတွေဆိုတော့တိတ်ပြီးတော့ရမ်းကြောက်ပါလေခလေးတွေကတ
င်းနဲ့ဝင်ပေါ့အားဆိုလို့ချင်းဒီနေ့ episode လေးပါဆိုလို့ချင်းเนาะချက်တော့ဖွဲ့ရငါးမိတ်ရရှိပြီးတော့တိုင်းလို့ဖွဲ့ရတော့10မိနစ်နဲ့ဝင်တာဝင်တာငါပြတ်တဲ့ရှုံးနေသွားတယ်ပေါ့အဲ့တော့ရှုံးပါနောက်ထပ် episode အစ်စ်မှာကော
ဘသူတွေကဘလို့ဂိမ်းတွေကိုကစားပြီးတော့ဘလို့အမှတ်တင်နေဘလို့တွေအနိုင်ရရှိပြီးဘသူတွေကရှုံးနေဆိုတော့အခုတော့ဆက်လက်ဆောင်ရွက်ကြည့်ရှုအားပေးကြပါအောင်ခင်ဗျာဒီနေ့အစီအစဉ်လေးမှာပါဝင်ဆင်နွှဲပေးတဲ့ထက်နဲ့ကျွန်တော်တို့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့အစီအစဉ်လေးကိုကြည့်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အစီအစဉ်ကိုတစ်ပတ်တစ်လမ်းအနေကူညီပေးနေတယ်ဒါကို Cosmetic ရဲ့ Facebook Fan Page ကနေကြည့်ရှုနိုင်တယ်လို့ MMM OnlineYouTube channel ကနေလည်းကြည့်ရှုလို့ရပါတယ်ခင်ဗျာကျွန်တော်ရဲ့အစီအစဉ်လေးကိုစောင့်မျှော်ကြည့်ရှုအားပေးနေတဲ့အချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ခင်ဗျာတင်ပါတယ်ပါပါ ယခုပြသနေသောအစီအစဉ်ကို Dabo Korean Skin Care and Cosmetics မှ Main Sponsor အဖြစ်အဓိကကူညီပံ့ပိုးပေးထားပါတယ်